ဲမင်္ဂလာပါရှင်ခရစ်တိပြုံမေအစီအစဉ်ရဲ့ဒီနေ့တနင်္လာနေ့အတွက်ဒါရိုက်ထုတ်လွှင့်မှုအားလေးချဲ့ရပရိသတ်ဒီအားလုံးကျေးဇူးပါရှင်ကျေးဇူးပါရှင်ကျေးဇူးပါရှင်အားလုံးပဲမင်္ဂလာပါရှင်ခရစ်တိပြုံမေအစီအစဉ်ရဲ့ဒီနေ့တနင်္လာနေ့အတွက်ဒါရိုက်ထုတ်လွှင့်မှုအားလေးချဲ့ရပရိသတ်ဒီအားလုံးကျေးဇူးပါရှင်ကျေးဇူးပါရှင်ကျေးဇူးပါရှင်အဲ့တော့ဒီနေ့ကနေ့တစ်နေ့ပေါ့နော်ပထမဆုံးတစ်ပတ်စပြီဆိုလို့ရှိရင်ကန်ဆာမဟောရက်နဲ့ပတ်သက်တဲ့အကြောင်းရပါအဲ့ဒီနေ့ရဲ့ခေါင်းစဉ်အားလည်းပဲဟိုတော်တော်များများစီးပွားရေးနဲ့ပတ်သက်တဲ့သူရောနောက်အိမ်တွင်းရေးအနေနဲ့ကောတော်တော်များများသိသင့်တဲ့ခေါင်းစဉ်လေးကိုရေးထားပါတယ်နော်ဟုတ်ကဲ့ပါရှင့်ပြီးတော့ချိထားတဲ့ငွေတွေပြန်ရအောင်လို့လုပ်မယ်ပေါ့နော်ငွေတွေလက်လွန်နေတဲ့သူတွေရှိကောင်းရှိလိမ့်မယ်ပြီးတော့လို့ရှိရင်တငယ်ချင်းချင်းအားနာလို့ချိလိုက်တဲ့သူတွေလည်းရှိကောင်းရှိလိမ့်မယ်ဒီတော့လက်လွန်သွားတဲ့ငွေတွေဘယ်လိုပြန်ရအောင်လုပ်မလဲလူသားကကိုချထားတဲ့ပတ်စံတော့ကိုလိုချင်ကြတဲ့သူတွေကြီးပါပဲဒီတော့ဘယ်လိုလုပ်ရမလဲဆိုတော့ရေတရားလေးတွေလို့ပုံလုံးမိမိအစစ်စစ်လေးတွေဆက်ပေးသားမှာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ပါတယ်ဒီနေ့စိတ်ဝင်စားဖို့ကောင်းတဲ့ဒီခေါင်းစဉ်လေးအောက်မှာဆွေးနွေးတက်ဆက်ပေးသားမယ့်ခေတ်သစ်ပြုံလေးတွေကတော့ငွေရယ်တာဝဲရယ်ပြီးတော့နေပြီးတော့ပြည်သက်တွေအားလုံးတက်တက်ဆက်ပေးသားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒီတော့ပုံမှန်တက်ဆက်ပေးနေကြတဲ့ကြောင်းဝင်နေဆက်လိုက်မယ်နော်ဟိုရေတစ်ခေါက်တုန်းကအခုကိုရင်ဒီတည်တင်းလေးပြပြခဲ့ပါတယ်ဒါကဆက်ဖီရိုက်ခဲ့တဲ့မြောက်ကလေးကြောင့်ပေါ့နော်ဟိုဒီဆက်ဖီရိုက်တဲ့မြောက်နဲ့ပြီးတော့ရှင်ဒီကင်မရာပိုင်းနဲ့တပုံစရာနဲ့အမှုဖြစ်ခဲ့တာလေဟုတ်တယ်အဲ့ဒီအမှုကြောင့်လေးပြောချင်တာပါရှင်မြောက်ဆက်ဖီမူပိုင်ခွင့်ကိုကြတော့အခုဘယ်သူကနိုင်ရသွားလဲဆိုတော့မြောက်ကလေးကနိုင်မရပဲနဲ့တပုံစရာနိုင်ရသွားတယ်ဆိုတဲ့အကြောင်းလေးဖြစ်သွားတယ်ရှင်အဓိကဟိုတစ်ခေါက်တုန်းကဖြစ်တာကတပုံစရာကဒီပုံကသူပိုင်တင်တယ်ဒါပေမဲ့တိရစ္ဆာန်တွေဘက်ကကောင်းဝေးပြီးပြောတဲ့သူကကြတော့မြောက်ကလေးပိုင်တင်တယ်ဆိုပြီးတော့ထွက်ကြတယ်ပေါ့နော်ဆက်ဖီဖြစ်နေတဲ့အတွက်ပေါ့နော်အခုဆိုလို့ရှိရင်မြောက်ရဲ့ဆက်ဖီဓာတ်ပုံတစ်ပုံနဲ့ပတ်သက်ပြီးတော့တိရစ္ဆာန်ကောင်းဝေးအဖွဲ့ကနှစ်နှစ်ကြာရင်ဆိုင်နေရတဲ့အမှုမှာဓာတ်ပုံစရာနိုင်ရရှိခဲ့တယ်ဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်ဒီမှုကဆိုလို့ရှိရင်2021ခုနှစ်ကဖြစ်ခဲ့တဲ့အမှုလေးပါအင်ဒိုနီးရှားတောအုပ်ကြီးထဲမှာမာကတ်မြောက်မျိုးဖြစ်တဲ့ပေါ့နော်အဲနာရူတိုဟာဆိုလို့ရှိရင်ဓာတ်ပုံစရာဖြစ်တဲ့ဒေးဗစ်စတေတာပိုင်တဲ့ကင်မရာကိုကောက်ယူပြီးတော့ဆက်ဖီရိုက်ခဲ့တာဖြစ်ပါတယ်ဆက်ဖီပုံကလည်းအရန်ကိုပိုင်ဆိုင်ခြင်းစရာကောင်းတဲ့ပုံလေးဖြစ်နေရဆိုတော့လူကြပါပေါ့နော်ဓာတ်ပုံစရာသူ့ပုံပေါက်တယ်ညသူ့ပုံသူ့ပိုင်တော့နည်းနားတက်တဲ့ဟိုမှာသူစေချာရိုက်ထားတဲ့ပုံလေးပေါ့နော်ညောင်းနဲ့ပတ်သက်ပြီးတော့တဲ့မူပိုင်ခွင့်အကာအခွင့်နဲ့တက်ဆိုင်မှုမရှိဘူးဆိုပြီးတော့တရားရုံးကဒီဆုံးဖြတ်ချက်ချခဲ့တာဖြစ်ပါရဲ့ရှင်အမှန်တကယ်တော့လေဓာတ်ပုံတစ်ပုံဟာမြောက်ပိုင်တင်တယ်ဆိုတာကတော့တကယ်မရှိတင်ဘူးဆိုတဲ့အကြောင်းအရာမျိုးနဲ့ပယ်ချခဲ့တာဖြစ်ပါတယ်ဒါပေမဲ့တကယ်တမ်းကျတော့တိရစ္ဆာန်ကလည်းအကျိုးခံစားခွင့်တော့ရသင့်ပါတယ်ဆိုပြီးတော့တိရစ္ဆာန်ကာကွယ်ရေးအဖွဲ့မှရှိတဲ့ပီတာကနေပြီးတော့ပြောကြခဲ့ပါတယ်အခုရတိတော့မလျှော့သေးဘူးပေါ့ဒါပေမဲ့တကယ်နိုင်သွားတာကကျတော့ဓာတ်ပုံစရာတော့နိုင်ရရှိသွားခဲ့ပါတယ်မြောက်ရဲ့ကိုစားယူခံတင်သွင်းထားတဲ့ပီတာကအမှုရှုံးခဲ့ပါတယ်အမှုရှုံးတဲ့ဆိုပေမဲ့လေမစ္စတာစလီတာရရှိမဲ့အကျိုးမြတ်25ရာခိုင်နှုန်းကိုလှူဒါန်းမှမယ်ဆိုပြီးတော့သဘောတူခဲ့ပါတယ်။ဒါတရားလေးကတော့အရှုံးနဲ့အမျက်ကလေးလို့ပြောလို့ရမှာပေါ့နော်။နောက်တစ်ခုကပီတာနဲ့မစ္စတာစလီတာဆိုလို့ရှိရင်သဘောတူနေကြအရမြောက်ဆက်ဖီဆွဲတဲ့ဓာတ်ပုံပေါ့နော်။ရတဲ့ပတ်စံရဲ့ဓာတ်ပုံကိုနာရူတိုအဲခုနကမြောက်ကလေးပေါ့နော်။နာရူတိုလို့ခေါ်တဲ့မြောက်ကလေးအကျိုးအတွက်ပေးလို့သွားပါမယ်ဆိုပြီးတော့သဘောတူညီခဲ့ပါတယ်25ရာခိုင်နှုန်းကိုပေါ့နော်။အဓိကကဓာတ်ပုံကရတဲ့ပတ်စံလေးပုံဓာတ်ပုံကိုနာရူတာရခဲ့ပါတယ်။ဒါကြောင့်မို့လို့လူသားတွေရဲ့လောက်ဆောင်ချက်မပါဘဲနဲ့တိရစ္ဆာန်တွေရဲ့အပြုတ်မှုအတွက်ကာကွယ်ပေးတဲ့အခွင့်အရေးလိုအပ်နေပါပြီဆိုတော့သဘောတရားလေးကိုတော့မိမောင်းထိုးပြလိုက်တဲ့ပုံစံမျိုးလေးရှိပါတယ်ဆိုပြီးပီတာရဲ့ရှင်နေချက်ကကနေပြီးပြောကြခဲ့ပါတယ်။ခုနပြောသလိုပါပဲ။တကယ်တမ်းကျတော့လူတွေရဲ့စွမ်းဆောင်မှုလုံးဝမပါခဲ့ပါဘူး။ကင်မရာတစ်လုံးပဲဆက်လက်ရတဲ့သဘောမျိုးဖြစ်သွားတယ်ပေါ့နော်။ကင်မရာသူ့ကင်မရာကိုယူတယ်မြောက်ကိုယ်တိုင်ဓာတ်ပုံရိုက်တယ်။ဒါပေမဲ့တကယ်နိုင်တာကျတော့လူဖြစ်နေရဲဆိုတော့ဒီလိုမျိုးဥပဒေတစ်ကိုတော့ပြဋ္ဌာန်းသင့်ပါပြီဆိုတော့အကြောင်းအရာတွေတခုတော့ထပ်ပြီးထွက်လာတာဖြစ်ပါရဲ့ရှင်။အဓိကကသူဟာတဘာဝပတ်ဝန်းကျင်ချက်တဲ့သူတယောက်ဖြစ်ပါတယ်တဲ့။ပြီးတော့ဒီဓာတ်ပုံဟာဆိုလို့ရှိရင်လေအကျိုးမြတ်တွေကအင်ဒိုနီးရှားနိုင်ငံမှာရှိတဲ့တိရစ္ဆာန်တွေကိုပေါ့နော်အခုညီပေးခဲ့ပြီဖြစ်ကြောင်းကိုလည်းပြောကြားခဲ့ပါတယ်။ဒီမှုမှာဆိုလို့ရှိရင်မြောက်နဲ့ပတ်သက်ပြီးတော့ငင်းချက်ထုတ်စရာရှိနေစေဖြစ်ပါရဲ့။အခုရတီတော့ခုနကပြောသလိုပါပဲဒီမြောက်ဘက်ကပါတဲ့သူနဲ့ဓာတ်ပုံစရာနဲ့ကတော့အခုရဲ့အချင်းလေးတော့များနေတော့မယ်။ဒါပေမဲ့နိုင်သွားတာဆိုတာပဲပေါ့နော်။နာရူတိုဟာဆိုလို့ရှိရင်ဖီတာကပြောပြီးတော့မစ္စတာစလီတာကအထီးလို့ဆိုပါတယ်။ဒါပေမဲ့နှစ်နှစ်ကြာအမှုရင်ဆိုင်ပြီးမှတော့ဆန်ဖရန်စစ္စကိုတရားရုံးမှာဆိုလို့ရှိရင်မစ္စတာစလီတာကိုအနိုင်ပေးခဲ့ပါတယ်။